မင်္ဂလာပါခင်ဗျာကျွန်တော်ကရော့ဆယ်တစ်ပါ DPP ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြမှာပါခင်ဗျာအခုနှစ်တက္ကသိုလ်ဝန်ထမ်းစာမေးပွဲဖြေဆိုကြမဲ့ရခိုင်ပြည်နယ်အတွင်းကကျောင်းသားကျောင်းသူတွေအနေနဲ့စာစစ်ဌာနပြောင်းလဲဖြေဆိုခွင့်ကိုသက်ဆိုင်ရာမြို့နယ်နဲ့ခရိုင်ပညာရေးမှုရုံးတွေမှာအမြန်လျှောက်ထားကြဖို့စစ်ကောင်စီပြည်နယ်အစိုးရရဲ့ပြောရေးဆိုခွင့်ရှိသူဦးလာသိန်းကသူ့ရဲ့လူမှုကွန်ရက်ကနေအသိပေးထားပါတယ်အခုနှစ်တက္ကသိုလ်ဝန်ထမ်းစာမေးပွဲဝင်ရောက်ဖြေဆိုကြမဲ့ကျောင်းသားကျောင်းသူတွေအနေနဲ့စာဖြေဌာနပြောင်းလဲဖြေဆိုခွင့်ကိုကိုယ်တိုင်ဖြစ်ဖြစ်မိဘအုပ်ထိန်သူကဖြစ်ဖြစ်ရှောက်ထားနိုင်တယ်လို့ကြောက်ဖြူခရိုင်ပညာရေးမှုရုံးနဲ့နှိစက်သူတယောက်ကပြောပါတယ်။ဒီနေ့မှဖြေဆိုကြမဲ့သူတွေကကိုဖြေချင်တဲ့မြို့နယ်နဲ့ရှောက်လာရွေးပြီးလာတင်ရမှာဖြစ်ပြီးအခြေအနေအရစာစစ်ဌာနတွေကအပြောင်းလဲရှိနိုင်တာကြောင့်အတိတ်သတ်မှတ်လို့မရသေးပါဘူး။စာစစ်ဌာနပြောင်းလဲဖြေဆိုမဲ့ကျောင်းသားတွေအနေနဲ့သက်ဆိုင်ရာမြို့နယ်ပညာရေးမှူးဒါမှမဟုတ်တက်ရောက်နေတဲ့ကျောင်းအုပ်ရဲ့ထောက်ခံစာနဲ့အချိန်မီလျှောက်ထားရမှာဖြစ်တယ်လို့ဆိုပါရယ်။ဘယ်ချိန်ထိဆိုပြီးကန့်သက်ထားတာမှရှိပဲရန်ပြဲမြို့နယ်သူတွေကကြောက်ဖြူမှာဖြေဆိုလို့ရပြီးထောက်ခံစာမလိုအပ်ပဲရန်ကုန်ရောက်နေတဲ့ကျောင်းသားတွေအနေနဲ့ကရန်ကုန်မှာဖြေဆိုမယ်ဆိုရင်ထောက်ခံစာနဲ့တဆင့်မြန်မာနိုင်ငံစာစစ်အဖွဲ့ကိုတင်ပြရတယ်လို့ပညာရေးမှူးရုံးနဲ့နှိစက်သူတယောက်ကပြောပါရယ်။စကောင်စီဩဇာခံပညာရေးဝန်ကြီးဌာနက2024ခုနှစ်တက္ကသိုလ်ဝင်စာမေးပွဲကိုလာမယ့်မတ်လ17ရက်မှာကျင်းပသွားဖို့ထုတ်ပြန်ထားတာရှိပေမဲ့လက်ရှိမှာတော့ရခိုင်ပြည်နယ်အတွင်းဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်မြို့နယ်10ခုကစာတင်ကျောင်းပေါင်း1100လောက်ကိုပိတ်ထားရတယ်လို့ပြည်နယ်ပညာရေးမှူးရုံးကဒေတာရင်းမီဒီယာတွေကိုပြောဆိုထားပါတယ်ခင်ဗျာ။ချင်းပြည်နယ်စီရင်နယ်မြေဒေသတိုင်းငင်းကျွရစခန်းသိန်းတိုက်ပွဲမှာဒဏ်ရာရရှိခဲ့တဲ့ချင်းကာကွယ်ရေးဘော်တွေစေဝါကူတာဖို့ဈေးတွေလိုအပ်နေတယ်လို့ CDF CDN CNC ကသိရပါတယ်။တိုင်းငင်းစခန်းသိန်းတိုက်ပွဲအတွင်းချင်းကာကွယ်ပူပေါင်းတပ်ဖွဲ့ကရဲဘော်အယောက်80ကျော်ဒဏ်ရာရရှိခဲ့ပြီးခွဲစိတ်ကူတာဖို့လိုအပ်နေတဲ့ရဲဘော်အယောက်40ရှိတယ်လို့သိရပါဗျ။ဒဏ်ရာရရဲဘော်တွေဟာခြေထုတက်ဖို့နဲ့အယိုးကျွလို့တမ်မနစ်စတီးထည့်ဖို့စေဝါကူတာစရိတ်ငွေကြေးလိုအပ်နေတာလို့သိရပါဗျ။ရဲဘော်တွေကိုအိန္ဒိယနိုင်ငံမီဆိုရန်ပြည်နယ် CNA CNF ဌာနချုပ်ဗစ်တိုးရီးယားစစ်ရုံနဲ့တိုင်းရင်အဖွဲ့ချုပ်တွေရဲ့စစ်ရုံတွေမှာစေကူတာမှုခံယူပေးနေတာဖြစ်ပါဗျ။ကလေးတိုင်းငင်းလမ်းမကြီးတစ်လျှောက်ကတိုင်းငင်းကျွရအခြေဆိုင်စစ်ကောင်စီစခန်းကိုဇန်နဝါရီ16ရက်မှာချင်းကကွယ်ပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပါတယ်ခင်ဗျာ DPP ကအစီအစဉ်နဲ့မြန်မာဒီမိုကရေစီအရေးလှုပ်ရှားမှုမတန်းရွှေရှင်တို့ပြပွဲကိုဇန်နဝါရီ26ရက်ကထိုင်းနိုင်ငံဘန်ကောက်မြို့မှာပြုလုပ်ခဲ့ပါတယ်ဒီရွှေရှင်ပြပွဲမှာမြန်မာနိုင်ငံရဲ့လက်ရှိအခြေအနေကိုမတန်းတင်ရိုက်ကူးထားတဲ့လူမှုဘဝတွေတော်လိုင်းရဲဘော်တွေစစ်ဆောင်တွေရဲ့ဘဝတွေကြောင်းပြသခဲ့ပါတယ် pre-profile of DPP because those Democratic Myanmar Tan DVB ကစီစဉ်တဲ့ရုတ်တံမတန်ရုတ်ရှင်ပြသပွဲကိုဇန်နဝါရီလ26ရက်ညနေ6နာရီခွဲကနေစတင်ပြီးထိုင်းနိုင်ငံဘန်ကောက်မြို့ FCCT ခန်းမမှာပြသခဲ့ပါတယ်။ DVB သတင်းဌာနရဲ့ပံ့ပိုးကူညီမှုနဲ့မြန်မာ Documentary မတန်ရုတ်ရှင်ဒါရိုက်တာတွေကမြန်မာနိုင်ငံရဲ့လက်ရှိအခြေအနေကိုထိတိမိမိပေါ်လွင်အောင်ရိုက်ကူးပုံဖော်ထားတဲ့ရုတ်တံမတန်တွေကိုပြသခဲ့တာပါ။ဒီပွဲမှာမြမအရေးစိတ်ဝင်စားသူတွေနိုင်ငံတကာသတင်းထောက်တွေနိုင်ငံတကာအဖွဲ့အစည်းတွေစုစုပေါင်း100ဝန်းကျင်လောက်လာရောက်အားပေးကြည့်ရှုခဲ့ကြပါတယ်။I remember very clearly right after the coup when people were out on the street in the peaceful protest. အလားတိုင်းပြည်ပြည်ချင်းပြည်သူတွေလမ်းမပေါ်ထွက်ပြီးငြင်းငြမ်းစွာဆန္ဒပြတဲ့အကြောင်းနေ့တိုင်းခေါင်းကြီးပိုင်းသတင်းတွေမှာဖော်ပြခဲ့ကြတာကျွန်တော်ကောင်းကောင်းကြီးမှတ်မိနေပါသေးတယ်။နိုင်ငံသားသတင်းတော့တွေဝင်လာနိုင်တာအကြောင်းလည်းပါပါတယ်။မြန်မာသတင်းတော့တော်တော်များများလည်းရှိနေခဲ့သေးတယ်လေ။ဆန္ဒပြပွဲကြီးတွေအကြောင်းအရေးသွေးမြင့်ရုပ်ကတ်တွေရိုက်နိုင်ခဲ့တယ်။အဲ့ဒီတုန်းကစစ်တပ်ကသတင်းတွေကိုဖျက်တောက်ရခေါင်းမှမသိခဲ့သေးလို့ပါ။အင်တာနက်တွေပိတ်ဖို့လိုမယ်။သတင်းသမားတွေကိုဖမ်းဖို့လိုမယ်။အင်္ဂါသတင်းတော့တွေကိုမောင်းထုတ်ဖို့လိုမယ်။ကဘာကြီးကအယုံဆိုင်နေတာတွေကိုရပ်တန့်ဖို့လိုမယ်။နောက်ပိုင်းအဲ့တိုင်းလောက်ခဲ့တာပေါ့။အဲကြောင့်မြန်မာနိုင်ငံကလက်ရှိအခြေအနေတွေကိုကြေကြေပြန့်ပြန့်အယုံဆိုင်နိုင်အောင်ဒီရုပ်သံမှတ်တမ်းဗီဒီယိုတွေကိုနားများဖြန့်ဝေပေးကြပါလို့ကျွန်တော်အားလုံးကိုတိုက်တွန်းချင်ပါတယ်။ So that we start to get a wider attention back. ဒီရုပ်သံမှတ်တမ်းတို့ပြပွဲမှာ DVB ရဲ့2023ခုနှစ်ရုပ်သံမှတ်တမ်းတို့ပြိုင်ပွဲဝင်ဇာတ်ကားဆယ်ကားလေးက၅ကားဖြစ်တဲ့ Writer Zero ရဲ့-2 Spring Zero ရန်ကုန်မြို့ပြအကြောင်းတန်လွင်ငင်းရိုက်ကူးထားတဲ့ Page Number 23ရန်ကုန်အခရရဲ့ A Revolutionary Mother နွေဦးရိုက်ကူးထားတဲ့အမျိုးသမီးတော်လိုင်းရဲဘော်အကြောင်း Richard နဲ့ Writer Mamo ရဲ့ Along the River တို့ကိုပြသခဲ့ပါတယ်ဒီစကားတွေဟာမြန်မာနိုင်ငံအတွင်းကရုပ်သံမှတ်တမ်းရိုက်ကူးသူတွေအနေရတွေကြားတဲ့ကမှတ်တမ်းယူရိုက်ကူးခဲ့ကြတာဖြစ်ပြီးရန်ကုန်ကလူမှုဘဝတွေအညာကတော်လိုင်းမှာပါဝင်လူငယ်တွေရဲ့မိခင်အကြောင်းတွေအမျိုးသမီးရဲဘော်ရဲ့ခက်ခဲကြမ်းတမ်းမှုတွေကိုကြံ့ကြံ့ခံရင်ဆိုင်နေမှုတွေပြည်တွင်းစစ်ကြောင့်ပြင်းနေကြတဲ့ဘဝတွေဘလို့ရင်ဆိုင်ဖျက်ဆီးနေကြသလဲဆိုတာကိုမှတ်တမ်းတင်ရိုက်ကူးပုံဖော်ထားတာလည်းဖြစ်ပါတယ် We have a lot of pain and suffering in inside ဒီမှတ်တမ်းရုပ်ရှင်ကားတွေကမြန်မာနိုင်ငံမှာလက်ရှိပြည်သူတွေရင်ဆိုင်ခံစားနေရတဲ့
တကယ်ခံစားချက်တွေကိုပြသတယ်။ကျွန်တော်ထင်ပါတယ်ဒီရုပ်သံမှတ်တမ်းတွေကအကောင်းဆုံးဆက်သွယ်ပြောပြနိုင်တဲ့နည်းလမ်းပဲ။နောက်ပြီးကျွန်တော်ပြောချင်တာကမြန်မာနိုင်ငံမှာသတင်းသမားတွေဟာစိန်ခေါ်မှုတွေအများကြီးနဲ့ရင်ဆိုင်နေရတယ်။ဥပမာရန်ကုန်နဲ့မန္တလေးမြို့ကြီးတွေမှာဆိုရင်ကင်မရာကင်ပြီးရိုက်ကူးလို့မရဘူး။ကင်မရာကင်ပြီးသတင်းယူနိုင်တဲ့အခြေအနေမရှိဘူး။ကင်မရာမပြောနဲ့မိုဘိုင်းဖုန်းနဲ့တောင်ရဲရဲဝံ့ဝံ့ရိုက်ကူးလို့မရဘူး။ပြီးတော့ကျွန်တော်တို့နိုင်ငံတော်မှာမိုဘိုင်းချာနယ်လစ်လို့ခေါ်တဲ့ CJ သတင်းသမားကွန်ရက်ကြီးတစ်ခုရှိတယ်။ပြီးခဲ့တဲ့နှစ်ကပဲ CJ သတင်းတော့အယောက်120လောက်လေ့ကျင့်ပေးခဲ့တယ်။သတင်းသမားတချို့ကရုပ်သံဗီဒီယိုတွေရလို့သတင်းတွေပို့မယ်ဆိုရင်ပြည်တွင်းမှာကအင်တာနက်ခက်ခဲရှိတယ်။ဒါပေမဲ့သူတို့ကအလုပ်ပေါ်အရန်ဂရိကဖို့တည်ကြတယ်။ဘယ်လိုစိန်ခေါ်အခက်ခဲမှုမျိုးဆိုကြော်ထွားပြီးနီးလန်းရှာပြီးသတင်းမရရအောင်ပို့ကြတယ်။ရုပ်သံမှတ်တမ်းတို့ပြသပွဲအပြီးမှာမြန်မာနိုင်ငံရဲ့မီဒီယာလွတ်လပ်ခွင့်ဆုံးရှုံးနေကြရတဲ့အခြေအနေတွေဒီမိုကရေစီလှုပ်ရှားမှုမှာသတင်းသမားတွေရဲ့အခန်းကဏ္ဍသတင်းသမားတွေရင်ဆိုင်နေရတဲ့အခက်အခဲတွေနဲ့ပတ်သက်လို့သကဝိုင်းဆွေးနွေးပွဲပြုလုပ်ခဲ့ကြပါတယ်။ဒီဆွေးနွေးပွဲမှာ DVB ကဘျူရိုအကြီးအကဲဖြစ်သူမမမမြတ် DVB Short Top ပြိုင်ပွဲစီစဉ်သူတူဖြစ်သူမခင်ယူပါ Along the River ရုပ်သံမှတ်တမ်းပရိုဒျူဆာကိုအောင်နိုင်စိုးနဲ့ Time Film Archive ကလက်ထောက်ဒါရိုက်တာဖြစ်သူ Mr. Conradi တို့ပါဝင်ဆွေးနွေးခဲ့ကြပါတယ်။တက်ရောက်လာတဲ့သူတွေကလည်းမြမအရင်နဲ့ပတ်သက်လို့မေးမြန်းခဲ့ကြပြီးဆွေးနွေးပွဲအစီအစဉ်ကိုထိုင်းစံတော်ချိန်ည9နာရီခွဲမှာအဆုံးသတ်ခဲ့ပါတယ်။ဒီခန်းနာကိုနိုင်ငံတကာကအပရိသတ်တရားဝင်ကျင်လောက်လာရောက်ခဲ့ကြပါတယ်ခင်ဗျာ။ကျွန်တော်ဇွဲတစ်ပါ။ DPP ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်တော်ကတော့ဇွဲတစ်ပါ။ကျေးဇူးတင်ပါတယ်ခင်ဗျာ။